Alo mami ngelawa ya. Cenor ini simpan mem video ni garo. First person character animation go jam dui body lau dari. Lensau dek dani go perlu pulum le surau. Pio pia pido mami pipari. Pertama tu ni ne. Cenoru white tail yang zoom wenai me. Wemi lo ikat character dia ma. Cenoru tu ni ne dani go cenoru tebi dani me. Cenoru tu mem dani go cenoru tebi dani me. Pertama tu ni ne cenoru jam dani go lu dani kone dani cenoru tebi dani. ถ้าเล่นชาวเด็ดนะโอเคทวนเลยบีเอรี่ชโนปีได้เลยแรนด์คอนดินารีอาลงสลับไปบีรอไรก์ลีไปบีรออีวังอันนี้บีรอไปเลยไหมเนาะ ปีนี้ฉันเราอีวานเนี่ยก็เวมีรอคุณอาเปลี่ยนได้หรือฮาริวสลับไปบีรอฉันเราไรก์เลนเนมเองไรก์เลนเนมบีรอบัตเรนนิสูเรเรอฉันเราเวนไลเมวิมีรอไอ้มาฉันเราเปลี่ยนสูบีรอเปลี่ยนใหญ่เลยไหมเนาะปีจาร์เราแอสเซฟิชฉันเราจะเวนไลเมวิชมาเราเปลี่ยนวิชมาเนาะฉันเราอาจจะ rename all ลงไลเมเนาะแอสโซลูชันแอสโซลูชันฉันเราอีวานเนี่ยการ์ดอะไรมา ฟาจูเรฟอร่าฟาจูเรฟอร่าขอไล่ไหมเนาะอีวันเนี้ยการ์ดอะไรมาฟาจูเรฟอร่าขอไล่ไหมเนาะไอฟาจูเรฟอร่าเรียวตัวเนี้ยตั้งใจในฮาริวสวยเทพิมเมจโนรูเล่นชาวเด็ดดันตัวเล่นชาวเด็ดดันบอลีดันตัวบอลีดันอามาดันตัวอามาดันฟูเกดันตัวฟูเกดันแชมป์ดันตัวแชมป์ดันจโนรูสวยเทพิมได้ไหมเนาะบีวาบีรัสโซลูชันที่สิ่งบีวาบีส่วนจโนรูเชสเซเทีย เชื่อสัตย์เหรอแต่จูเรชันเนอร์เวมีรอแต่ฟอร์วอร์อยู่เนี่ยมาฉันรู้การ์ดาสูบีรอว่าอยู่เนี่ยเด็กกูขอไปไหมเนาะฉันให้หายเลยเอลูเบฉันรู้ว่าอยู่เนี่ยเด็กขอไล่ไหมเนาะคอบีรอไอ้การ์ดาเรม่า แต่จุลิชินนิวแต่จุลิชินติดกูขอไล่ไหมไอ้กองฉันรู้เนี่ยไม่ไปไล่ไหมเบบีโรชินฉันรู้สัตย์เนี่ยเวมีรอมาสติสเตอร์มาฉันรู้คนยังอาเดย์เปียวมีไล่ไหมเนาะคนยังอาเดย์เปียวมีไล่เดย์เปียวไม่ไปรอไอ้สมาร์ตยังอาเดย์ทับไปไล่ไหมเนาะ โอเค อะไรสูรุษีเนี่ยฉันรู้ออริโอเปลี่ยนตัวไหมตัวบีโร่มาการ์ดาฉันรู้ตัวเอ็ดดามเมซาร์ดคูซิโอสลับไปได้ไหมเนาะตัวตัวไรก์ลินเนี่ยบีโร่ฉันรู้เดี๋ยวมาดีอะดิดาซาชีเอไรก์ลินเนี่ยบีโร่มาดีอะดิดาเรียวฉันรู้เวมีได้ไหมสลับไปบีโร่มาดีอะดิดาเรียวเวมีได้ไหมพี่จ้ารู้อะมาปูซาชินซาชีเอปูซาชินเนี่ยมาฉันรู้การ์ดาเอปูซาชินโอฉันรู้เวมีไม่ได้ไหมมาปูซาชินเนี่ย แต่เอาทรีดีเซปเปอร์เรชันจนเราเวมเปลี่ยนไม่ได้ไหมมาพูดจะเช่นเนี่ยแต่เอาทรีดีเซปเปอร์เรชันจนเราเวมเปลี่ยนไม่ได้ไหมมาพูดจะเช่นเนี่ยอีไม่ได้มาจ้ารอทรีดีพูดจะเช่นมาอีไม่ได้เช่นนี่เลยอีไม่ได้เอาจนเราว่าคุณน่าดูท่าเดออาจารย์จูเรชันโอ้สวยเท่ไรไหมเนาะอะไรสูรุษีจนเราสวยเท่ไรบีสูรุษีอารมณ์มาปูนี่พี่เนาะโอเคอะไรสูรุษีจนเรา สองบ้านก็เปลี่ยนตัวจ้าไหมเนาะสองบ้านก็ตัวไหมจนเราสองสเตย์นี่เนี่ยสองบ้านมาจนเราเดฟอฟว่าอยู่ในสุราชีเนี่ยนิวสองบ้านเด็กคู่จนเราขอไปไหม
သူ့ကိုကျွန်တော်နာမည်ပေးလိုက်မယ် SD minor character ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ် okay ကျွန်တော်ဟာ ਈ လဲအဲ့လိုပဲပေးလို့ရတယ်နော်ကျွန်တော်ဟာ ਈ လဲကျွန်တော်အဲ့လိုပဲပေးပြီးတော့ကျွန်တော်ဆွဲထည့်ပေးလိုက်မယ်ခုနလောက်ထားတဲ့ event တွေကို character တွေကိုကျွန်တော်ဆွဲထည့်လိုက်မယ်နော် okay character တွေရောက်သွားပြီကျွန်တော်ဆက်လက်ပေးမယ်စေးလိုက်မယ်နော်စေးပြီးတော့ကျွန်တော် generate လုပ်လိုက်မယ် okayအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ Unreal Engine ကိုပြန်သွားကြမယ်နော် Unreal Engine မှာပထမဆုံးအနေနဲ့ကျွန်တော်တို့ new folder တစ်ခုကိုခေါ်လိုက်မယ်နော် audio ဆိုပြီးတော့သူရဲ့ icon တန်ထဲမှာ new folder audio လို့ခေါ်ပြီးတော့အဲ့ audio ထဲမှာပဲကျွန်တော် new folder တစ်ခုထပ်ခေါ်မယ် wise band ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ်နော်သူစောင်းမနေထည့်ဖို့အတွက်ကိုကျွန်တော် wise band ဆိုနေပေးပြီးတယ်ပြီးတော့ nowကျွန်တော် new folder တစ်ခုခေါ်ပြီးတော့ wise event ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်တယ်ကျွန်တော် wise band နဲ့ဝင်မယ်နော်ဝင်ပြီးတော့အမှကျွန်တော် audio connect တွေကိုဖွင့်လိုက်တယ် audio connect တွေကိုကျွန်တော်ဖွင့်ပြီးတော့ audio connect တွေ band တစ်ခုကိုကျွန်တော်ခေါ်လိုက်မယ်ခေါ်ပြီးလို့ရှိရင်သူ့ကိုခုနကကျွန်တော် wise man နာမည်ပေးခဲ့တဲ့အတိုင်းပဲ sd minor character ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ်ကျွန်တော်ရိုက်လေထုံနီလကောင်းမယ်နော်ဒီကြတော့ကျွန်တော် window တွေက white speaker တွေကိုတွားပြီးတော့အဲ့မှာကျွန်တော်တို့ခုန white man လုပ်ခဲ့တဲ့ event တွေပေါ်နေပြီနော်အဲ့ဒါတွေကိုကျွန်တော်ဆွဲထည့်ပေးလိုက်မယ် okay အားမအောင်ကျွန်တော်ဆွဲထည့်လိုက်တယ်ဆွဲထည့်ပြီးတော့သူ့ကိုကျွန်တော်တို့နှစ်ခုလုံးကိုဆက်လက်ပေးပြီးတော့ကျွန်တော်တို့ edit လုပ်လိုက်မယ် edit လုပ်ပြီးတော့အမှကျွန်တော်စောင်းမန့်ရွေးပေးလိုက်တယ်နော် channel ဟာကြီးလည်းအတိုင်းပဲနော်စောင်းမန့်ရွေးပေးလိုက်တယ် okay edit လုပ်တယ်စောင်းမန့်ရွေးပေးလိုက်တယ်နော်ကျွန်တော်တို့ပြီးတော့ generate လုပ်မယ် voice speaker မှာကျွန်တော် generate လုပ်လိုက်မယ်နော်โอเคအတန်ဒီတော့ရောက်သွားပြီเนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်စိတ်လိုက်မယ်စစ်ပြီးတော့ပထမဆုံးအနေနဲ့ animation ကိုကျွန်တော်အတန်ဒီတွင်းဖို့အတွက်ကို first person character မှာရှိတဲ့ animation လေးကိုကျွန်တော်ဝင်မယ်เนาะအဲ့မှာ first person jump step ဆိုရှိရဲ first person jump step တွေကိုကျွန်တော်ဝင်လိုက်မယ်โอเคသူ့ရဲ့ animation လေးကိုကျွန်တော်ရောက်သွားပြီเนาะဘာသမားတော့မပါသေးဘူးလို့တော့ဆင်တော့အဲ့မှာကျွန်တော်တို့ right click နှိပ်ပြီးတော့ add notify တခုကိုကျွန်တော်အစ်စ်ခေါ်လိုက်မယ်เนาะ notify အဲ့မှာ add notify မှာကျွန်တော် AK event ကိုကျွန်တော်စာရိုက်ပြီးတော့ရှာလို့လည်းရတယ်เนาะ AK event လို့ရိုက်ပြီးတော့ကျွန်တော် AK event ကိုကျွန်တော်ရွေးပေးလိုက်တယ်AK event မှာသူ့ရဲ့တောင်မှရှိတဲ့ notify တွေကနေကျွန်တော်တို့ event ကိုရွေးပေးရမယ်နော်ကျွန်တော်လုပ်ထားတဲ့ event ကိုရွေးပေးရမယ်ဘာ event လဲခုနကလုပ်ထားတာကျွန်တော်တို့ထပ်ပြီးတော့သူ့ကိုနောက်တစ်ခုအတွက်ကျွန်တော်တို့ new notify တစ်ခုအစ်စ်ကျွန်တော်တို့ခေါ်လိုက်မယ်နော်သူ့ကိုလည်းကျွန်တော်တို့ event တစ်ခုအစ်စ်ရွေးပေးမယ်နောက်တစ်ခုကကျွန်တော်တို့ခန္ဓာကိုယ်နဲ့ရောတာနော်လမ်းလျှောက်တဲ့အတန်နဲ့လှုပ်ရှားမှုအတန်နဲ့ကျွန်တော်ရောပေးလိုက်တယ်ပြီးကြတော့ကျွန်တော်တို့ animation ထဲမှာပဲပြန်ပြီးတော့first person character animation app နဲ့ကိုကျွန်တော်တို့ဝင်မယ်အဲ့မှာကျွန်တော်တို့သူ့ကိုလည်း new notify အစ်စ်ခေါ်ပြီးတော့ကျွန်တော်တို့အမှ event ရွေးပေးလိုက်မယ် okay
ပြီးရင်ကျွန်တော်တို့စိတ်လိုက်မယ်နော်โอเคကျွန်တော်တို့ခုနထည့်ထားတဲ့အတန်ထွက်လာပြီနော်ထွက်လာပြီနော်โอเคဒါပေမဲ့အတန်ကဟိုဒီတတန်တည်းကပဲနှစ်တန်ထွက်နေရနော်โอเคအဲ့တော့ကျွန်တော်တို့နည်းနည်းလေးပြန်ပြင်လိုက်မယ်ကျွန်တော်ကြားနေရတယ်နော်โอเคခုနအတန်းနဲ့မတူတော့ဘူးနော်ကျွန်တော်ကြားနေရတယ်ပြီးတော့ကျွန်တော်သူ့ကိုလမ်းလျှောက်တဲ့အတန်း RAM မှုအတွက်ကိုကျွန်တော် animation RAM နဲ့ကိုကျွန်တော်ဝင်လိုက်မယ်နော် first person character RAM နဲ့ကိုကျွန်တော်ဝင်ပြီးတော့အမှသူ့ကိုလည်း notify တစ်တစ်ခုခေါ်ပြီးတော့ကျွန်တော်အမှဖူစတာအီဗန်ကိုကျွန်တော်ရွေးပေးလိုက်တယ်ပြီးကြတော့သူ့ကိုနောက်ထပ်ပထမခြေလန်းဒုတိယခြေလန်းဆိုရတဲ့အတွက်ကျွန်တော်ဒုတိယခြေလန်းအတွက်ကိုကျွန်တော် notify တစ်တခုခေါ်ပြီးတော့ AK Event သူ့ကိုရွေးပေးလိုက်တယ်နော်โอเคအလဲကောင်းမှလည်းကျွန်တော်နည်းနည်းဟနေရယ်အလဲကောင်းမှဟနေရယ်ဆိုတော့ဘာလဲဆိုတော့သူလမ်းလျှောက်လို့ရှိရင်ခန္ဓာကိုယ်လှုပ်တဲ့အတန်ပါမယ်သူကအဲ့အတန်အတွက်ကိုကျွန်တော်သူ့ကို event တစ်ခုထပ်ခေါ်ပြီးတော့ကျွန်တော်ခန္ဓာကိုယ်လှုပ်တဲ့အတန်ကိုကျွန်တော်ထည့်ပေးလိုက်မယ်နော်โอเคကျွန်တော်ကြည့်ကြည့်အောင်โอเคထွက်လာပြီကျွန်တော်ခုနကလှုပ်ထားတဲ့အတန်တွေအကုန်လုံးเนาะโอเคဒီနေ့ကျွန်တော်ပြောပြခဲ့တဲ့အကြောင်းအရာကတော့ဂိမ်းထဲမှာ first person character ရဲ့ animation လှုပ်ရှားမှုအတန်တွေကိုဘယ်လိုထည့်တယ်လဲဆိုတာပဲဖြစ်ပါတယ်ဗျာ။နောက်ရနောက်ရများမှာလည်းကျွန်တော်တို့ Farmer Game Audio ကနေပြီးတော့ဂိမ်းအတန်တွေကိုဘယ်လိုပြုလုပ်တယ်လဲဆိုတာကိုအသေးဝင်စားပွဲဗီဒီယိုလေးနဲ့တင်ဆက်ပြတာတွားအောင်မှာပဲဖြစ်ပါတယ်ဗျာ။ကျွန်တော်တို့ Farmer Game Audio Channel ကိုလည်း like and subscribe လေးပြုလုပ်ထားပေးကြပါဦးဗျာ။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။